ဒီနေ့မိတ်လိုက်တဲ့မျက်လုံးတွေမနှက်ဖြန်ပြန်ပွင့်မလာနိုင်ခဲ့ငါချစ်တဲ့ငါမိသားစုစီကိုငါဘတော်မှပြန်မလာနိုင်ခဲ့ရင်ဖွင့်နေကြငါတငယ်ချင်းတွေကိုငါစကားတွေထပ်မပြောနိုင်ခဲ့ငါမိမရတဲ့လူတစ်ယောက်ကိုအုံနောက်မှာထပ်ပြီးငါပုံမဖော်နိုင်ခဲ့မိဟာတန်းနဲ့ရင်မိငွေပေးတဲ့ကျေးဇူးကိုငါပြန်မဆက်နိုင်ခဲ့လူလောကရဲ့ဆွဲခေါ်လာတဲ့အဖေကိုငါဘာမှမလုပ်ပေးနိုင်ခဲ့ကိုယ်တိုင်ရတဲ့ဝင်ငွေလေးနဲ့ကျွန်တော်အိမ်ကြီးတစုံစားတော့မကတော့နိုင်ခဲ့အဖေနဲ့မိမျက်နှာကိုကြည့်ပြီးတငယ်ချင်းတွေနဲ့အဝတ်စားခြင်းသာမပြိုင်ခဲ့ဖန်ဆင်းပြီးအဖျားသခင်ကိုဦးသုံးချိန်ချဒုက္ခတွေအတွက်ဘူးမကန့်နိုင်ခဲ့နေထိုင်ခွင့်ပေးတဲ့ကဘာမြေပေါ်မှာအပင်တပင်တော့မဆိုင်ပေးနိုင်ခဲ့ဒါမဲ့နှစ်တွေအတွက်စိတ်ကူးရင်ပြီးမနှက်ဖြန့်နေမသေးကြနိုင်ခဲ့ဘသူ့ဘာတွေငါလုပ်ပေးပါမယ်ဆိုပြီးကတိတွေနဲ့အာမချောင်နိုင်ခဲ့နှက်ပြည်နဲ့ငယ်ဖျားရွေးမလဲလို့ငေါ့တယောက်ယောက်ကများမေးခဲ့အတိတ်မှာဘာတွေငါလုပ်ခဲ့မိလဲဆိုတာမိနစ်ပိုင်းစားအချိန်ပေးပြီးမတွေးခဲ့ငါဟာရေပေါ်စီတွေးခေါ်တွေကောင်းတဲ့ထဲပြီးငါသမိုင်းငါမရေးခဲ့လှုပ်ချင်တာတွေလှုပ်နေငါချစ်တဲ့သူတွေအတွက်တစုံတစတော့ထဲမတွေးခဲ့တက်ရှိရရိုးစုအစတင်တဲ့ခီတော့လက်ရှိ artist တွေကိုခိုးချတွေးခဲ့ကျောင်းသားဘဝမှာဘလာဆောက်ပေါ် red တွေလက်တဲ့ဆမ်းပြီးမရေးခဲ့အချိန်ခဏလောက်ပေးပြီးအမေဖြစ်စေခြင်းနောက်မိစီမေးခဲ့တငယ်ချင်းတွေလောက်မေးကိုအချိန်ပေးခဲ့အမေစင်ပြေရလားလို့မေးခဲ့အရက်တော့ပြီးပြန်လာတဲ့ရက်နန်းနန်းနဲ့မတွေးပဲအဖေဖေးမှနေခဲ့အဖေစိတ်ပင်ပန်းမှုတွေကိုမေးခဲ့အဖေစင်မပြေမှုတွေကျွန်တော်တွေးခဲ့ကျွန်တော်လည်းဖေးလို့တောက်တတ်ပြီးကျွန်တော်လူတွေကြောင့်အဖေကိုမေးခဲ့ကျွန်တော်အိမ်မဆိုးတွေမပြီးဒီနိုးထားချတဲ့ချိန်မှာအဖေကိုသာမတွေ့ခဲ့အမှုပညာချင်းတူပေမဲ့ကြပြဆရာတွေကိုနိုင်ငံလူတွေမျက်နှာသာပေးခဲ့တန်မိုးရှိတဲ့ artist တယောက်ကိုဒီလူတွေသာတန်မိုးတွေ့ခဲ့ဆရာအောင်ချင်းတို့ဖြစ်တယ်လို့မသိခဲ့ SC1 ပိုင်ရှင်မဲ့ပြီးမသိခဲ့စာပေနဲ့ကြပြတွေကိုမမေ့ခဲ့ဒီလူတွေသာချင်းတွေကိုမမေ့ခဲ့တီးဖို့မလိုတဲ့အရာတွေကိုတွင် secret ပြချွေဖို့အထီကိုမေ့ခဲ့ဘောမှာချစ်ရဆုံးသူနဲ့ဘတော်မှပြန်မစုံနိုင်တော့တဲ့အထီသာမဝေးခဲ့မင်းနဲ့ငါသာဘဝမှာမတွေ့ခဲ့ချစ်တဲ့အကြောင်းတွေကိုပြောပြပြီးတော့ငေါ့ချစ်ရလားလို့မင်းကိုမမေးခဲ့မင်းရောငါရောနာကျင်မှာမဟုတ်လေဘာသာများရှိရဲ့အထက်မှာယူတမျိုးစီမို့တင်းရင်ပဲသွားရအောင်မလဲသိပ္ပံပညာလို့တွေးလိုက်နှောင်ဘဝမရှိတာလက်ခံလိုက်လက်ရှိမှာဘာလို့မလဲကိုယ်နဲ့ပဲဆိုင်တဲ့ဒုက္ခဘယ်သူမှမကူညီလို့ဘာသာမဲ့တယောက်လို့ဖြတ်တန်းမလားဖျားသခင်လေးဦးကိုရန်တိုက်မလားမင်းဘာလို့မလဲမျက်လုံးနှလုံးဖွင့်လို့သက်ရှိသေးရင်မင်းအရှင်ဆုံးဖျားသခင်ကျေးဇူးတင်ပြီးမင်းဖေနဲ့မင်းမေကိုကျေးဇူးတင်နေထိုင်ခွင့်ဆက်ပေးလို့ကပါကြီးကိုကျေးဇူးတင်အရာအလုံးကျေးဇူးတင်မင်းကိုမင်းလဲကျေးဇူးတင်စောက်ချင်းရုပ်တဲ့လူတွေကိုကျေးဇူးတင်ဘဝအတွက်သင်ခန်းစာတွေပေးလို့အကယ်၍လူတယောက်သေးသွားရင်မငိုနဲ့ तू ကမင်းတို့ထပ်ပူပင်ရှင်းသွားပြီအပေါ်ရဲ့စကလုံးတွေလည်းညင်းစရာမရှိတော့နောက်ကျောကထိုးမဲ့ဓာတ်တွေလည်းကင်းသွားပြီ तू ခောက်နေကြတကားတွေလည်းပွင့်သွားပြီအမှောင်တွေလည်းလင်းသွားပြီပတ်ဆိုင်လွှမ်းမိုးမှုတွေလူသားချင်းဖောက်ပြန်မှုတွေလည်းကင်းသွားပြီတနာရမှာမင်းကိုမင်းပဲဘဝသေးရတာလွယ်တယ်လို့ရှင်းရတာခက်တယ်ဘာဖြစ်ဖြစ်မစွန့်ပြည့်ရတဲ့အမေရှိသေးတယ်ရှုံးပေးရတာမမှတ်နဲ့ကြိုးစားပါသို့တော့ဘေးမှာရှိနေတဲ့လူတွေကိုအကောင်းဆုံးတန်ဖိုးထားပါမင်းကိုမင်းလည်းအကောင်းဆုံးချစ်ပေးလိုက်ပါ Yeah